okay ဆိုတော့ရရားလေးတွေကျွန်တော်ပြောပြီးသွားပြီဆိုတော့နောက်ထပ်ကျွန်တော်သိထားတဲ့အကြောင်းအလေးတွေထပ်ပြီးမှပြောရင်းနဲ့ရှိပါတယ်ခင်ဗျာကျွန်တော်တို့ကအယောင်တွေရှိတယ်အယောင်တွေဆိုတာကတဏှိတာလွမ်းမှုတဲ့အယောင်တွေရှိတယ်ဥပမာကြလို့ရှင်ရင်အနီရောင်လွမ်းမှုတဲ့နေမှာအပြောင်ဝင်မိတယ်ဆိုအဲ့ဒီအရကနည်းနည်းလေးကန်ညက်အဲ့လိုသဘောတရားတွေရှိတယ်ဥပမာဆိုလို့ရှင်ကျွန်တော်တနင်္ဂနွေနေ့ဆိုလို့ရှင်များသောအဖြစ်ကအနီရောင်လွမ်းမှုအနီရောင်လွမ်းမှုတာဖြစ်တဲ့ကြောင့်မလို့အဲ့တနင်္ဂနွေနေ့မှာအပြာရောင်အင်းကြီးတို့ဘာဝင်မိတယ်ဆိုလို့ရှင်ဆိုတော့နည်းနည်းလေးကန်ညက်တာကလေးဖြစ်တယ်အဲ့လိုပုံစံမျိုးအဲ့လိုမျိုးဆိုတော့အဲ့လိုမျိုးဆိုတော့ကိုကိုရိုင်းကဒီအယောင်လေးတွေကိုသိမယ်ဆိုလို့ရှိရင်တချို့သောနေရာလေးတွေမှာအသုံးဝင်တယ်။အဲ့ဒါဆိုတော့ကျွန်တော်တတိထားနေရာလေးတွေပြောမယ်။တနင်္ဂနွေဆိုအနီရောင်ဖြစ်ပါတယ်။တနင်္လာဆိုအဖြူရောင်ဖြစ်ပါတယ်ခင်ဗျာ။အင်္ဂါဆိုရင်အနီရောင်ဖြစ်ပါတယ်။ဗုဒ္ဓဟူးဆိုရင်တောက်ကြဗုဒ္ဓဟူးဆိုရင်အပြာရောင်ဖြစ်ပါတယ်။အဲစနေဆိုလို့ရှိရင်အနီရောင်ဖြစ်ပါတယ်။ကြာတာပရိဆိုရင်အနက်ရောင်ဖြစ်ပါတယ်။အဲတောက်ကြဆိုအပြာရောင်ဖြစ်ပါတယ်။အဲအဲ့ဒါပဲကုန်ပြီလေ။အဲ့ဒါပဲပေါ့နော်။အဲ့ဒါပဲအဲ့ဒါပဲ။အဲ့အယောင်လေးဖြစ်ပါတယ်။အဲ့ဒါဆိုတော့အဲတနင်္ဂနွေနေ့မှာအနီရောင်ဝင်ကောင်းတယ်ပေါ့နော်။အဲတနင်္လာနေ့မှာအဖြူရောင်ဝင်ကောင်းတယ်။အင်္ဂါနေ့မှာအနီရောင်ဝင်ကောင်းတယ်။ဗုဒ္ဓဟူးနေ့မှာအပြာရောင်ဝင်ကောင်းတယ်။စနေနေ့မှာအနီရောင်ဝင်ကောင်းတယ်။ကြာသပတေးနေ့မှာအနက်ရောင်ဝင်ကောင်းတယ်။တောက်ကြနေ့မှာအပြာရောင်ဝင်ကောင်းတယ်။အဲ့ဒါဆိုတော့အဲ့ဒါအရာနေ့ဆက်ညင်မဲ့ဆိုလို့ရင်မကောင်း။အဲ့ဒါဆိုတော့တနင်္ဂနွေနေ့မှာအနီရောင်တနင်္ဂနွေနေ့မှာအပြာရောင်ဝင်မကောင်းဘူး။တနင်္လာနေ့မှာအနက်ရောင်ဝင်မကောင်းဘူး။အင်္ဂါနေ့မှာအနက်အင်္ဂါနေ့မှာအပြာရောင်ဝင်မကောင်းဘူး။ဗုဒ္ဓဟူးနေ့မှာအနီရောင်ဝင်မကောင်းဘူး။စနေနေ့မှာအပြာရောင်ဝင်မကောင်းဘူးအဲကြာတာပရိနေ့မှာအဖြူရောင်ဝင်မကောင်းဘူးအဲပြီးတော့ကြတော့ဟောရှိမလဲဟောတောက်ကြနေ့မှာအဲကျွန်တော်အနီရောင်ဝင်မကောင်းအဲဆိုတော့မိတ်ဆွေတို့တတိထားမိလားဆိုတော့ဒီနေ့ကတနင်္လာနေ့ကျွန်တော်အဖြူရောင်ဝင်ထားတည်လားအဲ့လိုမျိုးအဲ့လိုမျိုးဆိုတော့ကျွန်တော်တို့ကဟိုဒီအကြောင်းအရာကလည်းမိတ်ဆွေတို့အတွက်တကယ်သိဖို့သိထားတဲ့အကြောင်းပါဗျာဒီလိုအကြောင်းအလေးတွေသိလိုက်မယ်ဆိုလို့ရှိရင်ကိုယ့်အနေနဲ့တစ်ချိန်ချိန်မှာပြန်သုံးလို့ရတယ်အဲ့လိုမျိုးဒီဘင်းရရာဆိုတော့ဟိုပြန်သုံးလို့ရတယ်ဗျာတစ်ချိန်ချိန်မှာဥပမာကွာကိုကိုရိုင်းကပြက်ကရင်ကြည့်တတ်မယ်ဆိုလို့ရှင်ပြက်ကရင်ကြည့်တယ်ဆိုတာဒီတိုင်းကြည့်ုံနေမဟုတ်တော့ပြက်ကရင်ကဘယ်နေ့ဘယ်ရက်မှာပြက်တတာဘယ်နေ့ဘယ်ရက်မှာကျတော့မိတ်တူပြက်ကြတယ်ဘယ်နေ့ဘယ်ရက်မှာကျတော့ဝါယမိထုကြီးဘယ်နေ့ဘယ်ရက်မှာဝါယမိထုငင်းသာသဖြင့်အဲ့လိုအရာတွေကြအဲ့လိုအရာတွေကိုကသိထားတယ်ဆိုလို့ရှင်ရင်ဥပမာကိုကိုရိုင်းကအိမ်ဆောင်မှာဖြစ်ဖြစ်ဗျာအိမ်တက်လို့မှာဖြစ်ဖြစ်ဆိုပြက်ကရင်လန်ကြည့်မှာဟဲအမေကြီးအိမ်တက်လို့မှာကဒီနေ့ကမကောင်းဘူးမအမေဒီမှာကြည့်လိုက်ပြက်တတာနေဖြစ်နေတာဟာအမေဒီနေ့ကကျတော့ကျုံတမားပေါ်ရကြီးဖြစ်နေတာတမားဖြူရကြီးဖြစ်နေတာအဲ့တိတ်မကောင်းအမေအဲ့လိုမျိုးပေါ့နော်ကျွန်တော်တို့သိထားတဲ့နေတော်တော်ကြောက်ရလိမ့်ပြပေါ့နော်အဲ့ဆိုတော့ကျွန်တော်ပြက်ကလေးကိုကြည့်မယ်ဆိုလို့ရှင်လေအဲ့ပြက်ကလေးနဲ့မှာပါတဲ့အကြောင်းအရာတွေကိုကြည့်ပါအဲဘယ်နေ့ရရရတာလဲဆိုတော့ကြည့်ပါဥမာနေ့တစ်နေ့မှာအနည်းဆုံး၄ရက်၄ရက်ကနေ12ရက်လောက်ထိရရတာပါတတ်တယ်ဆိုတော့ရရတာပါတဲ့ဟာလေးတွေတစ်ချက်ပြန်ရွေးချယ်ကြည့်အဲပြီးလို့ရှင်အဲ့ရရတာပါတဲ့နေ့တွေဆိုလို့ရှင်များသောအားဖြင့်ကန်ချင်းနဲ့နည်းနည်းလေးကောင်းနေလုံးလို့ရတယ်အဆင်ပြေတယ်အဲပြီးတော့ဟွာပေါ့ဝါယမိထုကြီးတို့ဝါယမိထုငယ်တို့ဆိုလို့ရှင်သူကနည်းနည်းလေးတော့တတိထားမယ်ဝါယမိထုငယ်ကတော့နည်းနည်းပြဿနာရှိတယ်ကြီးကတော့နည်းနည်းပြဿနာမရှိဘူးပေါ့နော်အဲ့လိုမျိုးတွေသွားတယ်ပြီးတော့ပြက်တရားရဆိုလို့ရှင်ကကျတော့သူကအဲကောင်းတဲ့အရာလေးတွေတိတ်မလုပ်လို့ကောင်းမလုပ်သင့်ဘူးပေါ့နော်ဥပမာအလူမင်္ဂလာဆောင်လုပ်တာတို့မင်္ဂလာဝဲလုပ်တာတို့အဲ့ဒါမှမဟုတ်ရေဝင်းရေကန်တူးတာတို့အဲအိမ်ဆောက်ကြောင်းဆောက်ပနက်ရိုက်သာသဖြင့်ဒါမလုပ်သင့်ဘူးဆိုတဲ့သဘောတွေရပါဘောနော်ဟာဘင်းနေဘာလို့ရှင်အောင်ပါလဲငါတို့ဘင်းယူဆမရှိဘူးမလေးအဲ့ဒါတွေကနေ့ရက်တွေဘာမှမဆိုင်ဘူးမလေးဘာရောဘလူတွေဘာများအဲ့လိုမျိုးလုပ်လို့မရဘူးကျွန်တော်မြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံမှာနေပြီးတော့မှမြန်မာနိုင်ငံမှာထွက်တဲ့ရေကိုတောက်နေတာဆိုတော့မြန်မာနိုင်ငံရဲ့ရိုးရအယူဆဆိုရယ်ဒတိထုံးနံရှိတယ်အဲ့ဒါအဲ့လိုမျိုးရှိတယ်ဗျာအာဆရာအဲမင်းတို့ဘင်းဆရာတွေကဒါပြက်တရားနေမှာအိမ်မဆောက်ပါဘူးပြောနေတာဥပမာနိုင်ငံသားမှာရှိတယ်စင်ကာပူတို့အမေရိကန်တို့နိုင်ငံသားမှာထိုင်းတော့ထားပါတော့အမေစင်ကာပူတို့အဲမလေးရှားတို့အဲဘရူနိုင်းတို့မှာကြိုက်တဲ့ရက်ဆောက်တာကြိုက်တဲ့ရက်ဆောက်တာသူကလည်းသူအစင်းုံပြေးနေရပဲဟောနော်အဲ့လိုမဟုတ်ဘူးသူတို့ရဲ့အယူအဆနဲ့သူတို့တည်နာမရှိဘူးကိုကိုရိုင်းကမြန်မာမှာနေနေရဖြစ်တဲ့အတွက်ကြောင့်မြန်မာရဲ့ရိုးရအလေးကိုတော့ယုံလို့ယုံကြည်ရမယ်အဲဒါပယံလက်သမားလုပ်ဖူးတဲ့သူတွေဆိုရင်လုံးဝအတိအူတိတဲ့ရာဒီရေတွေကဥမာရထားလန်းတွေစောက်တယ်ရထားလန်းတွေဖောက်တယ်အဲပြီးလို့ရှင်လမ်းတွေဘာတွေဖောက်ကြတယ်ဆိုလို့ရှင်ဒီရရားတွေကဒါတွေကလိုတယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တချို့နေရာတွေမှာကျတော့အယူအဆလေးလည်းမမားသေးဘူးဟာနိုင်ငံသားမှာကျတော့ကွာသိရမလားဟိုငလျင်လှုပ်ရင်အဲဘာမှမဖြစ်ဘူးမလို့ဂျပန်ဆိုလို့ရှင်ငလျင်နေဂျပန်ဆိုရင်ငလျင်နေခဏလှုပ်နေတာပဲငလျင်လှုပ်တိုင်းနာအဲဘာဖြစ်မယ်ညာဖြစ်မယ်ဆိုဂျပန်နိုင်ငံရတဲ့အချိန်မှာမဟုတ်တော့ဘူးလို့ဘာလို့တချို့ဆိုလို့ရှင်လာပြောတဲ့သူတွေရှိတယ်အဲ့ဒါ no မဟုတ်ဘူးဗျာအဓိကအယူအဆချင်းမတူဘူးပေါ့နော်ကျွန်တော်ကမြန်မာနိုင်ငံဆိုတော့ဒီမြန်မာနိုင်ငံနဲ့ဆက်ဆက်တဲ့ဒီရိုးရဒလေးလေးတွေရှိတယ်အယူအဆလေးတွေရှိတယ်ဒါလေးတွေကိုကျွန်တော်တို့ကအလေးထားမယ်မယုံကြည်တာမယုံကြည်တာတပိုင်းများဥပမာဘေးရင်ဆိုလို့ရှိရင်မယုံကြည်ဘူးမယုံကြည်ကတသက်တပိုင်းပဲဒါပေမဲ့အလေးထားပေးရမယ်လေအဲ့လိုပုံစံမျိုးပေါ့နော်ဆိုတော့ကိုကိုရိုင်းကမကြိုက်ဘူးတာမှန်တယ်ကိုကနေကိုမကြိုက်နေပေါ့နော်ဒါပေမဲ့သူများကတော့သွားပုတ်ခတ်လို့မရဘူးဥပမာအဲ့လိုမျိုးပဲကိုကိုရိုင်းကဥမာလိန်တူချစ်တူတွေဆိုလို့ရှိရင်ကိုကိုရိုင်းကလိန်တူချစ်တူမဟုတ်ဘူးဆိုတဲ့အတွက်ကြောင့်လိန်တူချစ်ကြိုက်တာမျိုးတိတ်ပြီးမှသဘောမကျဘူး။ဥမာ LGBT ကိုကိုကိုရိုင်း LGBT တယောက်မဟုတ်တဲ့အတွက်ကြောင့် LGBT ကိုသဘောမကျဘူး။ဒါပေမဲ့ကိုကိုရိုင်းသဘောမကျတာသဘောမကျတာပဲ။ဒါပေမဲ့သဘောကျတဲ့သူတွေကိုတော့သွားပြီးမှမကောင်းလို့မပြောနဲ့။ကိုကန်တဲ့ကိုအဲသာသဖြင့်အဲ့လိုသဘောတရားလေးဖြစ်ပါတယ်ခေါ့နော်။ဒါလေးကလည်းမိတ်ဆွေတို့အတွက်သိထားတဲ့အကြောင်းအရာတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်မျှော်ပေးပြပါခင်ဗျ။ဟုတ်ကဲ့။